13. ဆွေညံတော်စုရောက်လွန်သူကြီးတခါတည်းရင်ဘုရောမြတရားကြီးသည်အပြင်းတော်ပြည်စီလူတော်သဘောဖြင့်အမတ်ကြီးဥပ္ပဥကိုမိကုံများမေးလေးရှိသည်ထိုအခါမျိုးတွင်ဥပ္ပဥကလည်းအထင်ငေါ်ကလေးများဥပမာဥပမေယပုံပြင်ကလေးများဖြင့်ပြန်လည်ဖြေကြားကဘဝရှင်မြတရားကြီး၏စိတ်နှလုံးကိုရှင်ပြုံးစေတော်မူသည် ဘုရားမြတ်သည်ဗုဒ္ဓဝင်စာကြည်တော်မူနေစဉ်ဆွေစိတ်တော်၌အသင်္ကာမကင်းသောအချက်တစ်ခုရှိတော်မူရဲ့မောင်မင်းမှန်လားပါမိန့်တော်မူပါဗျာဒီလိုမောင်မင်းရဲ့တပညုတမြတ်စွာဘုရားရှင်ဟာတာဝတိပီပတိနတိကောတလမင်းရဲ့ဥယင်တော်အနီးမှာရှိတဲ့ကံတံပါတရက်ဖြူပင်၌ဒိဋ္ဌိတို့ကိုတကိုးပြာတိဟာပြတော်မူတဲ့မောင်မင်းဗုဒ္ဓဘုရားရှင်ဟာစတုထဇံကိုဝင်စားပြီးကိုတော်မမီးလျံဖြာစေရန်တေဇောကတိုင် ရေအလျင်ဖြစ်စေရန်အဘောကတိုင်ရောင်ကြီးတော်များဖြာစေရန်နီလာကြီးကတိုင်းတို့ကိုရှုတော်မူရဲမောင်မင်းမှန်လှကြောင်းပါဗျာဒီလိုဖျားရှင်တော်ရှုတော်မူသောကတိုင်းအာနုဘော်တို့ကြောင့်ဖျားရှင်ကိုတော်၏အထက်မှာမီးလျံတို့ထွက်ပေါ်၍အထက်ဘဝတိုင်အောင်အလျံပြောင်ပြောင်တက်တော်မူတယ်ဖျားရှင်ကိုတော်၏အောက်ပိုင်းမှာလည်းရေအလျင်တော်တို့ရိုစီးဖျားထွက်၍စကြဝဠာတစ်ခုလုံးကိုအထက်အောင် ဖုံးလွှမ်းနစ်မြုပ်မီကဲ့သို့တသွင်သွင်စီးဆင်းတော်မူပေတယ်။ဤသို့မကြုံစဘူးထူးထူးခြားခြားသောတကိုးပြာတိဟာတို့အပြင်ကိုရောမြတ်သည်ရေအုံမီးဆုံတို့ဖြင့်ပရိက္ခရာရှိပါးကိုလွဲကာမုံညင်းဆန်ငယ်အတွင်းမှာပင်ပဂတိကိုရောဖြင့်ဇင်းချံကြွသွားတယ်လို့ဆိုတော်မူတယ်မောင်မင်း။မှန်လားပါ။ယုံမသင်္ကာရှိနိုင်ကြောင်းမှာဗျာ။အင်းခွေးတရိစံမဟာတန် နိဗ္ဗာန်နယ်ဝေကြောင်းစီရေလို့ရှေးလူကြီးသူမစကားနဲ့အရှိသားပဲမောင်မင်းရဲ့ငါကိုရောမြတ်ထင်မှာတော့ဗိဓကစာပေကိုပေးထပ်အခရာတဲ့နဲ့စကူးသမားကြောင်းစီရေတွေအရေးချွတ်ချော်တော့ကြောင့်မုံညင်းဆန်ငယ်ဖြစ်သွားပုံရတယ်အမှန်စင်စစ်တော့မြတ်စွာဘုရားရှင်ဟာမုံညင်းဆန်အတွင်မှာမဟုတ်ပဲမုံညင်းကြံရဲ့အတွင်မှာပဲဇင်းကြံကြွတော်မူဟန်ရှိတယ်လို့ငါကိုရောမြတ်ထင်တော်မူတယ်ပေါ့ဦးရဲ့ဘုရောမြ
ဘောဦးအားအမေတော်ရှိလေသည်ဘိုးတော်မြင့်တရားကြီးမှာဘိတကတ်စာပေများကိုနှံ့ဆက်သူဖြစ်သည်မိမိစိတ်ကြော်တွင်အမှန်တကယ်ယုံမှားတန်တရားရှိ၍မေးတော်မူခြင်းမဟုတ်ကြေအမတ်ကြီးဥဘောဦးကိုညံကစား၍ဤရှင်တော်မူလိုသဖြင့်မေးတော်မူခြင်းဖြစ်သည်ဥပ္ပဝုကလည်းမင်းတရားကြီးနှုတ်ခွန်းတော်ရှိသည်နှင့်မိသည်ကိုရည်ရွယ်၍ဆိုကြောင်းသိပြီးဖြစ်သည်မိမိတုံ့ပြန်ရမည်ဖြစ်စကားကိုလည်းအသင်စီစဉ်ပြီးဖြစ်လေသည်မှန်လားပါဗျာလောကအုပ်ဆောင်တမ္မာတန်ဗုဒ္ဓဘုရားရှင်တို့သည်အစိမ့်နေရအပမေယစသောဂုံတော်ရှင်တကိုးတော်ရှင်တို့ဖြစ်ကြပါရဲ့ဗျာဒါကြောင့်ကွင့်တော်မူပြီးကုန်သောဘုရားရှင်ကိုတော်မြတ်တို့အနက်တစုသောဘုရားရှင်သည်တကဘာလုံးသက်တော်ရှိကြသည့်ရှိလျက်အခြားတပါသောဒါနသီလဘာဝနာတရားကိစ္စတို့ကိုဟောကြားညွှန်ပြခြင်းများမရှိဘဲဖယားရှင်တော်မြတ်တစု၏ဂုံတော်ကျေးဇူးတော်တို့ကိုချီးမွန်ထုတ်ပြဟောတော်မူရပါလျင်ဟောကြား၍မကုန်နိုင်ပါဘီကဘာကတစ်ခုလုံးသာလျင်ကုန်ကျွမ်း၍သွားပွေရာရှိကြောင်းအထကထာဆရာမြတ်တို့ကဖွင့်ဆိုတော်မူခဲ့ပါတယ်ဖယားမှန်ပေတယ်မောင်မင်းမှန်လားပါရွှေနှန်းရှင်ဖယားထို့သောအခြားကထာပါဠိတော်တို့ကိုထောက်ဆဆင်ခြင်တော်မူပါလျင်ဂင်္ဂဝါလူသဲစုမကပွင့်တော်မူကြသောဘုရားရှင်တော်တို့သည်ချီးမွမ်း၍မကုန်နိုင်သောဂုံကျေးဇူးတို့နှင့်ပြည့်စုံတော်မူကြောင်းထင်ရှားပါれဗျာထို့သောဘုံတော်ဂုံတော်ကျေးဇူးတော်တို့နှင့်ပြည့်စုံတော်မူသောတပ်ပညုတဘုရားရှင်ကိုယ်တော်ကိုပင်မီးလျံရေးလျံပြာတိဟာဖြင့်ပရိခရာရှိပါကိုလွယ်လျက်ပဂတိတော်ကိုယ်တော်အတိုင်းမုံညင်းဆန်အတွင်၌ကြွသွားတော်မူသည်ဟုသောစကားကိုယုံမားသင်္ကာဖြစ်၍အတိဝိတက်ကဖြစ်တော်မူလျက်မုံညင်းချံအတွင်မှပင်ဖြစ်တန်ရသည်ဟုယူဆတော်မူခြင်းသည်လူသားမန်တို့မကြုံစဘူးအလွန်ထူးဆန်းအံ့ဩဖွယ်ရာစီပင်ဖြစ်တော်မူပါれဗျာ
ထို့ကြောင့်တိုင်းသူပြည်သားလူအပေါင်းကပင်ငါတို့ဘဝရှင်မင်းတရားကြီးသည်သူတို့ဘာတို့ထက်တာလွန်ထူးကဲ၍ရွှေညံတော်စုရောက်သူကြီးဖြစ်ပေသည်ဟုအော့အော်တောင်းနှင်ချီးမွမ်းပွဲကြီးဖြစ်ပေကြောင်းကိုရွှေဘွားတော်မြတ်အောင်တန်တော်ဦးကျင်လျှောက်ရပါတယ်ဖုရားဘိုးတော်မင်းတရားကြီးသည်အမတ်ကြီးဦးပေါ်ဦးကမိမိကိုသူတို့ဘာတို့ထက်ရွှေညံတော်စုရောက်သူကြီးဖြစ်ကြောင်းကိုတင်လျှောက်လိုက်သောစကရိတ်ဆိုလိုချက်ကိုနားလည်လိုက်ပေသည်မိမိစကားဖြင့်မိမိအထင်နာသွားရသဖြင့်အငင်းတော်မပွားနိုင်တော့ချီဟဲပေါ်ဦးမောင်မင်းစကရိတ်သည်ငါကိုယ်တော်မြတ်ကိုအယူဟုဆိုတော့တကူဘိုးတော်မြင့်တရားကြီးလည်းအပြုံးတော်ရှိလျက်မိန့်တော်မူကအတွင်းတော်သို့ဝင်ရောက်ကြွချီတော်မူလေသည်ညီလာခံတွင်ကြံရှိခဲ့ကြသောအမှုမဲ့ကြီးငယ်အပေါင်းတို့လည်းအလွန်ရှင်ပြရီမောကြလျက်ညီလာခံမှထွက်ခွာကြလေသည်ပညာရှိတို့သဘောတိကပုခုံပုတ်ကြည်သည်လိုအပ်လျင်မိကိုပေးဆွနိုင်တကဲ့သို့ပြောကြားစရာစကားအလင်္ကာတို့သည်ထုတ်ယူသုံးဆွဲမကုန်နိုင်ပေထို့တူဥပ္ပောဦးသည်လည်းဘိုးတော်မြင့်တရားကြီးလက်ဆွဲတော်ပညာရှိပိသားသည်ဟုဆိုရကြတော်သည်ဟရှုတင်ဆက်သူစိတ်မြတ်များစဉ်လူချင်းမင်းတို့၏အချိန်ပေးနာစဉ်မှုအတွက် SS Reader မှကျေးဇူးတင်ရှိပါတယ်ရှင်